အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ knowledge corridor channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘတ်တော်ကဘာမှာဖျားတဆူပွင့်တော်မူဖို့ဆိုရဟာအင်မတန်ခဲယင်းလွန်လှပါတယ်ဒီလိုခဲယင်းလွန်လှတဲ့အချိန်ဒီမှာဖျားရှင်ကိုနှစ်ဖူးတွေ့ဒူးတွေ့ဦးဆုံးဖူးတွေ့နိုင်ဖို့ဆိုတာဟာလေအလွန်ခဲယင်းနေပြန်ပါတယ်ဒီတော့ဒီနေ့မှာကျွန်တော်ကမြတ်ဗုဒ္ဓနဲ့ထူးထူးခြားခြားတွေ့ဆုံခဲ့ရတဲ့ပုဂ္ဂိုလ်ထူးတွေအကြောင်းကိုအပိုင်းလေးတွေခွဲပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆီဇန်လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်နော်ကျွန်တော်တို့ channel မှာ Facebook page နှစ်ခုရှိနေပြီးသင်နှစ်သက်ရာ page ကို like and support လုပ်ပေးထားနိုင်ပါတယ်ဒါအပြင်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်နော်ဗီဒီယိုတွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာတပုဒ္ဒနာပလိကဒီကမ္ဘာလောကမှာသတ္တဝါအပေါင်းတို့ကိုသစ္စာ၄ပါးအမှန်တရားကိုဟောကြားညွှန်ပြနိုင်မဲ့တမ္မာတမ္ဗုဒ္ဓမြတ်စွာဘုရားတဆူပေါ်ထွန်းဖို့ဆိုတာဟာတော်တော်လေးကိုခက်ခဲလှပါတယ်နှစ်ပေါင်းတသောနှစ်ပေါင်းတသိန်းကြာမှဘုရားတဆူပေါ်လိမ့်မယ်စသဖြင့်လည်းဧကံဧကတဆလို့မရပြန်ပါဘူးနှစ်ပေါင်းကလေးကကွန်လွန်ပြီးတဲ့နောက်မှာလိုအပ်တဲ့အကြောင်းအင်္ဂါများပြည့်စုံညီညွတ်တဲ့အခါကြမှာသာလျှင်ဖျားတဆူပေါ်ထွန်းလာတတ်တာဖြစ်ပါတယ်။လူတော်အများစုရဲ့အကျိုးစီးပွားကိုဟောကြားညွှန်ပြပေးဖို့ပွင့်ထွန်းလာတဲ့မြတ်စွာဘုရားတွေဟာလူနေမြို့ရွာစီကားတဲ့မြစ်စီမဒေသမှာပါပွင့်ပေါ်လာကြစမြဲဖြစ်ပါတယ်။အစွန်ဖျားကြပြီးကူးတန်းသွားလာရေးခက်ခဲတဲ့လူနေမြို့ရွာကျဲတဲ့ပြစ်ဆန်တဲ့ဒေသမှာပွင့်ပေါ်မြဲမရှိကြပါဘူး။ဒါကြောင့်ပဲမြတ်စွာဘုရားတဆူပွင့်ပေါ်လာပြီးဆိုရင်အဲ့ဒီမြတ်စွာဘုရားနဲ့တွေ့ဆုံခွင့်ရရှိသူတို့ဟာလည်းအများအားဖြင့်မျက်စီမှာဒေသနိုင်ငံသားတွေပဲဖြစ်ကြပါတယ်။ဒီအခါမှာမြတ်စွာဘုရားကိုတာမန်မျက်စီနဲ့မြင်ဘူးတွေ့ဘူးသူတိုင်းဟာဘုရားနဲ့တကယ်တွေ့သူမဟုတ်ကြပါဘူး။ယုံကြည်လေးစားကြည်လင်ပြီးတော့တရားတရားနဲ့မြတ်စွာဘုရားကိုနီးနီးကပ်ကပ်စီးကပ်ကိုးကွယ်ခဲ့ကြသူတွေကပဲဖျားနဲ့တကယ်တွေ့ကြသူတွေဖြစ်ပါတယ်။သူအပြင်မြတ်စွာဘုရားပွင့်တော်မူချိန်ကမျက်စိမှဒေတာမှလူဖြစ်ခဲ့ပြီးတော့အသိဉာဏ်နဲ့တရားတရားခေါင်းမလှလွန်ဖျားနဲ့နီးလျက်နဲ့ဝေးခဲ့ကြသူတွေလည်းများစွာရှိပါတယ်။ထို့အတူမျက်စိမှဒေတာမှအလံဝေးသောအရာမှလူဖြစ်နေစေကောင်းမူအတိတ်ဘဝတွေမှာဖြည့်ကျင့်စည်းပူးခဲ့တဲ့ပါရမီရှိပြီးတော့အသိဉာဏ်တရားတရားတို့လည်းပြည့်စုံလာကြောင်းဖျားနဲ့တွေ့ဆုံခဲ့ရသူတနည်းအားဖြင့်ဝေးလျက်နဲ့နီးခဲ့ရသူတွေလည်းရှိခဲ့ကြပါတယ်။အဲဒီလိုဝေးလျက်နဲ့နီးခဲ့ရသူတွေထဲမှာတဖုတ်သားနဲ့ဗလိကဆိုတဲ့ကုန်းသိန်းညီနောင်နှုတ်ဦးကလည်းထူးထူးခြားခြားပါဝင်လာတာဖြစ်ပါတယ်။ဩကလာပပြည်နယ်ပောက်ခရဝတီမြို့မှာတဖုတ်သားနဲ့ဗလိကအမည်ရှိတဲ့ညီကိုနှစ်ဦးဟာနေထိုင်ကြပါတယ်။သူတို့နှစ်ဦးဟာကုန်းသိန်းမျိုးရိုးကဆင်းသက်လာခဲ့ကြသူတွေဖြစ်တဲ့အတိုင်းမိဘနှစ်ပါးကွယ်လွန်သွားတဲ့အခါမှာကုန်းအယောင်းဝယ်အလုံးနဲ့ဆက်လက်အသက်မွေးကြပါတယ်သူတို့ဟာရန်ဖာရန်ခါဆိုသလိုမိမိတို့ဒေတာထွက်ကုန်ပစ္စည်းတွေကိုနွားလဲပေါင်းများစွာနဲ့တင်ဆောင်ပြီးမဂရကောဒလာအမည်ရှိတဲ့မြောက်ပိုင်းပြည်နယ်တွေကိုကုန်ရောင်းသွားလေရှိကြပါတယ်တခုသောနေရာဒီမှာသူတို့ဟာမျက်စိမှဒေတာအတွင်းရှိတဲ့မြို့ရွာဒေတာအသီးသီးကိုကုန်ပစ္စည်းတွေလှည့်လည်ရောင်းချပြီးမုန်းမကြမီဥက္ကလာပကိုပြန်ခဲ့ကြပါတယ်အပြန်ခရီးမှာကတော့မိမိတို့ဒေတာမှာတွက်ချီကိုက်မဲ့ပစ္စည်းတွေကိုဝယ်ယူခဲ့ကြပြန်ပါတယ်။ဒါကြောင့်သူတို့ရဲ့လှဲတွေဟာအလာဒုံးကလိုပဲကုန်အပြည့်ဖြစ်နေပြပါတယ်။တဖုတ်သားနဲ့ပရိကတို့ရဲ့လှဲတွေဟာရာဇဂျိုမျိုးကနေတအီအီနဲ့ထွက်ခဲလိုက်ကြတာ။မာဂရတိုင်းတောင်ဘက်ပိုင်းမှာရှိတယ်။ဝုရုဝေဒတောအုပ်ထဲကိုရောက်ရှိလာကြပါတယ်။ကုန်လှဲတွေအဆက်မပြတ်သွားလာနေကြလို့လှဲလမ်းမှာဖုန်လျက်ရှိပါတယ်။မိုးမကြသေးတာကြောင့်လဲရွှွန်တော်ဘွဲ့အိုင်တွေကိုမတွေ့ရသေးပါဘူးသို့တော့ဥရဝေဒတောအုပ်တင်းကိုရောက်တဲ့အခါမှာတော့လမ်းမှာသဲထူတဲ့လမ်းဖြစ်နေပါတော့တယ်ဒါကြောင့်ပဲနွားတွေကလည်းတရွေ့ရွေ့သာယုံနိုင်ကြရရှာပါတယ်အဲ့ဒီလိုသဲထူလှတဲ့လမ်းပေါ်မှာလဲတန်းကြီးတရွေ့ရွေ့သွားနေစဉ်ရှေ့ဆုံးလဲကနွားနှကောင်ဟာတစုံတရာကိုမြင်ပြီးထိတ်လန့်တုန်ထုတ်တယ်လို့ဖြစ်ပြီးတုန်ကနေရပ်သွားပါတယ်လဲသမားကနှင်းနှံနဲ့ရိုက်နှက်မောင်းနေပေမဲ့လည်းရှေ့ကိုတလှမ်းမှမတိုးတော့ပါဘူး။ရှေ့ဆုံးလဲရက်သွားတဲ့အခါနောက်လဲတွေကနွားတွေကလည်းတစ္ဆာရှိစွာနဲ့
တညီတညွတ်ထဲရပ်နေလိုက်ကြပါတယ်လက်တဘွားရဲ့ဦးစီးခေါင်းဆောင်ဖြစ်တဲ့တဖုတ်သားနဲ့ပလီကတို့ဟာထူးခြားတဲ့အကြောင်းတရရဲ့ကြောင့်နွားတွေရှေ့မတိုးပဲနေခြင်းဖြစ်လိမ့်မယ်လို့စဉ်းစားမိကြပါတယ်ဒါအပြင်အဲ့ဒီအချိန်ကလည်းမှောင်ရီတန်းလာပြီဖြစ်တာကြောင့်ရှေ့ကိုခရီးမဆက်သေးပဲဒီနေရာမှာပဲညအိပ်ရနာဖို့ဆုံးဖြတ်လိုက်ကြပါတယ်တဖုတ်သားနဲ့ပလီကညီနောင်နှုတ်ဦးဟာညအိပ်ရာမဝင်မီလမ်းဘေးမှာရှိတဲ့ညောင်မင်းကြီးတပင်အောက်မှာတောဆောင်နဲ့တောင်ဆောင်နဲ့တို့ကိုမုတ်ခဲပွဲတို့နဲ့ပူဇော်ပတာကြပါတယ်ဤလန်းဤခရင်မှာအမားအယွင်းတစုံတရာရှိခဲ့လျင်အကျွန်ုပ်တို့ဟာခွင့်လွှတ်ကြပါရန်ဆိုပြီးတော့တိုင်တန်းတောင်းပန်ကြပါတယ်နာနဲ့ဝဲလီဝဲလင်းအချိန်မှာတော့ပြဿနာရဲ့အဖြေကပေါ်လာပါတော့တယ်တဲသမားတယောက်ကိုနတ်ဝင်ပူးပြီးတော့အဲ့ဒီသူကပဲလှဲလန်းရဲ့အနောက်ပဲခက်လန်းလန်းရှိတဲ့လင်းလုံးမင်းကြီးစီကိုလက်ညှိုးထိုးပြီးတော့ညွန်ပြပါတယ်ဒီလင်းလုံးမင်းကြီးအောင်မှာသူတော်စင်ယဟန်းမြတ်တော်သတင်းသုံးနေတယ်။သင်တို့သွားပြီးခဲပွဲဘောစင်တွေလူတန်းဆက်ကတ်ကြပါလို့ပြောပါတယ်။ဒီခါမှာတပုတ်သားနဲ့ပလိကတို့ကလွန်စွာဝမ်းမြောက်ပြီးတော့မိမိတို့မှာအသင့်ပါလာတဲ့မုတ်ခဲပွဲတို့ကိုယူဆောင်ပြီးလင်းလုံးမင်းကြီးရှိရာကိုခတ်တုတ်တုတ်သွားကြပါတယ်။လင်းလုံးမင်းကြီးအောင်မှာခန့်ညာတည်ငြိမ်စွာထိုင်နေတော်မူတဲ့ဗုဒ္ဓရှင်တော်မြတ်ကိုဖူးတွေ့ရတဲ့အခါမျက်နှိုးကြည်ညိုစွာနဲ့မုတ်ခဲပွဲတွေကိုလူတန်းစက္ကကြပါတယ်ဗုဒ္ဓရှင်တော်မြတ်ကလည်းလောလောလတ်လတ်မှာပဲစတုမဟာရဲ့နတ်မင်းကြီး၄ပါးလာရောက်လူတန်းသွားတယ်ကြောက်တဲ့ဘိန်းနဲ့မုတ်ခဲပွဲတွေကိုခံယူပြီးဘုံပေးသုံးဆောင်တော်မူပါတယ်မုံစုံဘုံပေးသုံးဆောင်ပြီးတဲ့အခါမှာဒါယကနှစ်ဦးအားဆွန်းအနုမောဒနာစကားကိုမွက်ကြတော်မူပါတယ်ဒါယကနှစ်ဦးတို့ကလည်းတပြည့်တော်တို့သည်ယနေ့မှစ၍မြတ်စွာဘုရားကို၎င်းမြတ်စွာဘုရားဟောကြားသောတရားကို၎င်းကိုယ်ကိုယ်စီကပ်ဘာကုံဤလို့ရှောက်ထားကြပါလေ။အဲ့ဒီနောက်၎င်းတို့ကမိမိတို့သည်ဝေးလံသောတိုင်းတစ်ပါးမှလာသူများဖြစ်ပါကြောင်းဌာနေကိုပြန်ရောက်သည့်အခါအစဉ်သဖြင့်မြတ်စွာဘုရားကိုရည်စူးပြီးပူဇော်ကတော့လိုကြပါလေ။အဲ့ဒီအတွက်ကိုစားပြုပူဇော်ကတော့ရမယ့်အရာတစ်ခုကိုရရှိလိုပါကြောင်းရှောက်ထားတောင်းပန်ကြပါလေ။ထိုအခါဗုဒ္ဓရှင်တော်မြတ်ကလက်ရလက်တော်နဲ့ဥကောင်းကိုသုံးသပ်လိုက်ပြီးအဲ့ဒီလက်ထဲမှာပါရှိလာတဲ့စံတော်ရှစ်ချောင်းကိုဒါယကာနှစ်ဦးအားချီးမြှင့်တော်မူလိုက်ပါတယ်။ဒါယကာနှစ်ဦးကလည်းစံတော်ချစ်စုကိုရိုးသေးစွာခံယူပြီးလှဲစခန်းကိုပြန်ခဲ့ကြပါတယ်။အနောက်ရှက်တစုံတရာမရှိတော့ဘဲအပြန်ခရီးကိုချောမောစွာဆက်ခဲ့ကြပါတယ်။ပောက်ခရဝတီမြို့ကိုရောက်တဲ့အခါမှာတော့မြို့တကာအနီးမှာစံတော်ရှစ်စုနဲ့ဌာပနာပြီးတော့ဇေဒီတော်တစုကိုတီထားပူဇော်ကြပါတယ်။ဥပုံနေတွင်မှာအဲ့ဒီဇေဒီတော်မှာမြို့တော်ရောင်ကြီးတော်များထွက်ပေါ်ကွန်မြူသဖြင့်မြို့သူမြို့သားများစွာတို့ကလည်းဇေဒီတော်ကိုကြည်ညိုစွာရှိခိုးပူဇော်ကြပါတယ်။တဖုတ်သားနဲ့ပလိကတို့အနေနဲ့ခရီးသွားရင်ဗုဒ္ဓမြတ်စွာအားဖူးခွင့်ညင်ခွင့်ရခဲ့တာဟာအလွန်ကံကောင်းလွန်လှပါတယ်။အဲ့ဒီအချိန်ကဗုဒ္ဓမြတ်စွာဘုရားအဖြစ်ကိုရောက်တာဟာယသတပတ်ခုနှစ်ပတ်49ရက်မျှပဲရှိပါသေးတယ်။ဗုဒ္ဓဟာမဟာတက္ကရ103ခုနှစ်ကဆုံလာပြင်းညမှာဥရုဝေလတော်နေရစ်လာမြကန်းသားမှာရှိတယ်ဘောဒီညောင်မင်းကြီးမှာဖျားအဖြစ်ကိုရောက်ရှိတော်မူခဲ့တာပဲဖြစ်ပါတယ်အဲဒီနောက်ဗုဒ္ဓမြတ်စွာဟာမိမိရရှိလာတဲ့တရားဓုတွေကိုစင်ချင်းသုံးသပ်ခြင်းဖလောက်တမာပတ်ချမ်းသာကိုခံစားခြင်းဖြင့်ဘောဒီဘင်းရဲ့အနီးပတ်ဝန်းကျင်ရှိခုနှစ်ဌာနမှာတဌာနနှင့်ခုနှစ်ရက်စီလှည့်လည်တည်သုံးတော်မူခဲ့ပါတယ်ရာဇာယတနာခေါ်တဲ့လင်းလုံးပင်ရင်းမှာကတတမမြောက်ဌာနဖြစ်ပါတယ်ဗုဒ္ဓမြတ်စွာဟာလင်းလုံးပင်ရင်းမှာခုနှစ်ရက်ပတ်လုံးဖလတမဘတ်ဝင်စားတော်မူနေပြီးခုနှစ်ရက်မြောက်နေ့နနက်ပိုင်းမှာဖလတမဘတ်ကနေထတော်မူပါတယ်အဲ့ဒီအချိန်မှာတဖုတ်သားနဲ့ပလိကညီနောင်တို့ရောက်ရှိလာပြီးမုံစွန်ဆက်ကတ်ကြတာပဲဖြစ်ပါတယ်ဗုဒ္ဓရှင်တော်မြတ်ဟာဖျားဖြစ်မဲ့ကဆုံလာပြင်းနေနနက်ကတေနာနိဂုံမသူဇာတာတထေသမီးကတ်လူခဲ့တယ်။နုကနာဇွန်းကိုတုံးဆောင်ခဲ့ပြီးနောက်49ရက်အတွင်းမှာဒဇုံတစ်ခုသောအစာအာဟာရကိုမှမိဝဲတုံးဆောင်ခဲ့ခြင်းမပြုခဲ့ပါဘူး။ဝိမုတ်တိဒုက္ခခေါ်တဲ့ဖလတမဘချမ်းသာကိုခံစားခြင်းဖြင့်သာမျှတလျက်နေတော်မူခဲ့ပါတယ်။တဖုတ်သားညီနောင်ဆက်ကက်လှူဒန်းခဲ့တဲ့မုတ်ဇွန်းဟာဖျားဖြစ်ပြီးနောက်ဗုဒ္ဓမြတ်စွာပထမဦးဆုံးခံယူတုံးဆောင်ခဲ့ဆုံးဖြစ်ပါတယ်။တဖုတ်သားညီနောင်ဟာဗုဒ္ဓမြတ်စွာကိုပထမဦးဆုံးမုံစွန်းကိုဆက်ကတ်ခွင့်ရခဲ့ယုံမကဗုဒ္ဓမြတ်စွာထံမှာဥပတကအဖြစ်ပထမဦးဆုံးခံယူခဲ့ကြသူတွေလည်းဖြစ်ပါတယ်။သ
တို့ဟာဗုဒ္ဓရဲ့ဆွမ်းအနုမောဒနာတရားကိုကြားရတဲ့အခါမှာဝမ်းမြောက်ကျေနပ်စွာနဲ့ဗုဒ္ဓံတရဏံကိစ္ဆာမိမြတ်စွာဘုရားကိုကိုးကွယ်စည်းကပ်ပါ၏ဓမ္မံတရဏံကိစ္ဆာမိတရားတော်ကိုကိုးကွယ်စည်းကပ်ပါကုန်၏လို့မုဆိုပြီးဥပဒကဖြင့်ဖန်ယူခဲ့ပါတယ်အဲ့ဒီအချိန်ကဗုဒ္ဓမတပါအခြားယဟန်တန်ကမရှိသေးတာကြောင့်တန်ခံတရဏံကိစ္ဆာမိဆိုပြီးတော့မုဆိုခဲ့ခြင်းမပြုခဲ့ကြပါဘူးဒီလိုဖျားတရားနှစ်ပါးကိုကိုးကွယ်စည်းကပ်ပါ၏တို့မွတ်စော်ခြင်းကိုဂွေဝါစီကတရဏဂုံကိုခေါ်ဆိုပါတယ်တဖုတ်သညီနောင်တို့ဟာနောက်ပိုင်းမှာယဟန်တန်ခါများပေါ်ပေါက်လာတဲ့အခါဖျားတရားတန်ခါယရဏသုံးပါးလုံးကိုကိုးကွယ်စည်းကပ်သည်တေဝါစီကတရဏဂုံတည်သူများဖြစ်လာခဲ့ကြပါတယ်ဒါကြောင့်လဲဗုဒ္ဓမြတ်စွာကယရဏသုံးပါးကိုကိုးကွယ်စည်းကပ်ကြတယ်ဥပတ္တကတော့မှာတဖုတ်တာနဲ့ပရိကတို့သည်အမျက်ဆုံးဖြစ်ပေ၏ဆိုပြီးတော့သူတို့နှစ်ဦးကိုအေတတက်ဘွဲ့ချီးမြှင့်တော်မူခဲ့ပါတယ်။အင်္ဂါ၆ပါးနဲ့ပြည့်စုံပြီးနိဗ္ဗာန်ကိုမျက်မှောက်ပြုသောဥပတ္တကာများအဖြစ်လည်းချီးမြှင့်တော်မူခဲ့ပါတယ်။တဖုတ်တာညီလောင်တို့ဟာဥရဝေဒတော်မှာဗုဒ္ဓမြတ်စွာနဲ့ဦးဖြားဖြားတွေ့ဆုံခဲ့ရပြီးနောက်ပိုင်းမှာလည်းအယောင်းအဝယ်ကိစ္စတွေနဲ့မျက်စိမှဒေတာကိုအကြိမ်ကြိမ်အခေါက်ခေါက်ရောက်ခဲ့ကြပါတယ်။အဲဒီလိုရောက်ခဲ့ကြတဲ့အခါတိုင်းလဲဗုဒ္ဓမြတ်စွာတရင်သုံးနေရာဌာနကိုလေးလာစုံစမ်းပြီးဗုဒ္ဓမြတ်စွာကိုဖူးမြော်ကြည်ညိုခဲ့ကြတာကြီးပဲဖြစ်ပါတယ်။ဒုတိယအခေါက်ခရီးမှာတော့သူတို့ဟာရာဇဂိုပြည်ဝေလူဝံကျောင်းမှာဗုဒ္ဓမြတ်စွာကိုဖူးမြော်ရပြီးတရားနာကြရပါတယ်။တရားအဆုံးမှာအကိုဖြစ်သူတဖုတ်တကတောတာပန်ဖြစ်သွားပြီးညီဖြစ်သူဗလိကကယဟန္တာမက်ဖို့ဖြစ်၍ယဟန္တာတပါဖြစ်သွားပါတယ်။ညီဖြစ်သူယဟန္တာဖြစ်သွားပြီးနောက်မှာတော့တဖုတ်တဟာမိမိတဦးတည်းပင်အယောင်းအဝယ်ကိစ္စကိုဆက်လက်ဆောင်ရွက်နေရပါတယ်။မျက်စိမှဒေတာကိုရောက်တိုင်းနဲ့မျက်စွာဖျားနဲ့ညီတော်ဗလိကမထေတို့ထံချင့်ကပ်ဖူးတွေ့ခဲ့ပါတယ်။ဒီချိန်မှာတော့သူဟာမာလာတိုင်းအတွင်းရှိဥလူဝေလကပ္ပမြို့လေးကိုရောက်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာဗုဒ္ဓကလည်းအဲ့ဒီမြို့ကလေးအနီးရှိမဟာဝုံတောအုပ်ထံမှာတရင်သုံးနေကြောင်းကြားသိရပါတယ်။ဒါကြောင့်ဗုဒ္ဓထံတွားရောက်ဖူးမြော်ပြီးတိတ်ဆိတ်တဲ့တောအုပ်ထံမှာတရားဘာဝနာဖြင့်အေးချမ်းစွာနေကြတဲ့ယဟန်တော်တွေကိုမြင်တွေ့ရပြီးဝမ်းသာကြည်နူးမဆုံးဖြစ်သွားခဲ့ပါတယ်။ဗုဒ္ဓကလည်းကိလေသာအာယုံကာမဂုဏ်၅ပါးတို့နဲ့ကင်းရှင်းသောယဟန်ဘဝ၌ချမ်းသာပုံကိုသူ့ကိုထပ်ပြီးဟောကြားလိုက်ပါတယ်။ဒီခါမှာတော့တဖုတ်တာကညီဖြစ်သူဗလိကလောက်ပါရမီရင့်ကျက်ခြင်းရှိဟန်မတူခဲ့ပါဘူး။ကာမဂုဏ်စည်းစိမ်ကိုအကျွမ်းမဲ့မစွန့်ပယ်နိုင်သေးတဲ့သောတာပန်အဖြစ်နဲ့သာလူဘဝမှာအသက်သက်ဆုံးအယိုးထုတ်သွားပါတယ်။တကယ်တော့သူတို့နှုတ်ခရီးသွားရင်ဗုဒ္ဓမြတ်စွာနဲ့ဆုံတွဲခွင့်ရရှိခဲ့ခြင်းဟာလည်းသာမန်တိုက်ဆိုင်မှုတစ်ခုမဟုတ်ခဲ့ပါဘူး။လွန်ခဲ့တဲ့ကဘာသသိန်းထက်ကမရုမုဒ္ဒရာမြတ်စွာဘုရားထံမှာကုသိုလ်ပြုပြီးတော့စုပန်ခဲ့ကြတာကြောင့်အဲ့ဒီလိုအခွင့်ထူးမျိုးကိုရရှိခဲ့ကြတာဖြစ်ပါတယ်။ဒါအပြင်သူတို့နှစ်ဦးကိုဗုဒ္ဓထံကိုဆိုက်ဆိုက်မြဲမြဲရောက်အောင်လမ်းညွှန်ပေးခဲ့တဲ့သူကတော့ဥရဝေလာတောအုပ်ထဲကယုတ်ကဇုံနတ်တပါးပဲဖြစ်ပါတယ်။အဲ့ဒီယုတ်ကဇုံနတ်ဟာအလမ်းမဝေးလာတဲ့အတိတ်ဘဝတစ်ခုမှာသူတို့ရဲ့မိခင်ဖြစ်ခဲ့ဘူးတာကြောင့်အဲ့ဒီလိုကူညီမဆခဲ့ခြင်းဖြစ်ပါတယ်။သားသမီးတွေအပေါ်မှာမိဘတို့ရဲ့မြတ်တာတရားဟာဘဝဘလောက်ခြားခြားရော့ပန်းပြက်ပြဲသွားတာမရှိဘူးဆိုတာဟာလေကျွန်တော်တို့ဘာသာဝင်တွေအတွက်အလေးနဲ့ထားစီရာတစ်ခုပါပဲခင်ဗျာ။ဟုတ်ကဲ့အခုတင်ဆက်ခဲ့တဲ့အစီအစဉ်လေးကြောင့်ဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့အနေနဲ့ကုသိုလ်တရားရရှိပြီးဗဟုသုတရရှိကြမယ်ထင်ပါတယ်။ဗဟုသုတရရှိခဲ့ရင်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့နော်။အားလုံးသောပရိသတ်အပေါင်းစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။